ဒီနေ့ကျွန်တော်တို့ပြောပြမယ့်အပင်ဒဏ်ရာဒေသကတော့မြန်မာနိုင်ငံရဲ့အပူပန်းခြောက်သွေးတဲ့နေရာဒေသတွေမှာအလေးကျပေါက်လေရှိတဲ့အပင်တစ်မျိုးဖြစ်ပါတယ်ရှင်။ မြမလာဆန္ဒလာရာဒီရဲ့တရင်ကျွလာနဲ့ဒဇောင်မုံလာတွေမှာအပူအပွင့်များပိုရွေ့ဝေစားလျက်ရှိနေပါတယ်ရှင်။ကျမတို့ဂျီလက်ဒေတာရဲ့ချစ်စပွဲကောင်းလာတဲ့တလီထုံစံလေးကတော့ ဒဇောင်မုံလာရောက်တိုင်းရောက်တိုင်းမှာမဇလီဘူးတုတ်စားဖို့အတွက်တငယ်ချင်းအပေါင်းအသင်းများစုပြီးတော့မဇလီပြည်များရှိရာကိုတွားရောက်ခူးယူတာဖြစ်ပါတယ်ရှင်။မဲဇလီအရွက်မှာတော့အစိမ့်ရောင်ရှိပြီး မဲဇလီအဖူးကတော့အနုအရင်အလိုက်အစိမ့်နုရောင်အဝါရောင်နဲ့အညွရောင်လေးများရှိနေတတ်ပါတယ်ရှင်။မဲဇလီအပွင့်ကတော့လှပသွေ့လင်းတဲ့အဝါရောင်ရှိနေပြီးပင်စည်ရဲ့အဖျားမှာအခိုင်လိုက်ဖူးဖွင့်နေတတ်တာကြောင့်အဝေးတနေရာမှာတောင်ထင်ရှားသိသာစွာတွေ့မြင်ရပါတယ်ရှင်။ ဒါပြင်လည်းမဇလီပင်ရဲ့အမြင်အရွယ်အပုရုကလည်းအမျိုးမျိုးအဖုံဖုံဆေးပတ်ဝင်လာတာကြောင့်ကျမတို့ကြေးလက်ဒေသမှာတော့အလွန်အသုံးတည်လာပါတယ်ရှင်။မဇလီဘူးတုတ်တဲ့အခါမှာလည်းတငယ်ချင်းအပေါင်းအသင်းများဝိုင်းဖွဲ့က မဇလီဖူးလေးများကိုဦးရဲထဲကရေမြောက်အောင်ထားပြီးမဇလီဖူးလေးများနူးဤတော်တဲ့အထိပြုတ်ထားပေးပါတယ်ရှင်။နူးဤသွားပြီဆိုရင်တော့မဇလီဖူးလေးများကိုဆယ်ယူထားပြီးအေးသွားပြီဆိုရင်တော့မဇလီဖူးတို့ဖို့ရပါပြီရှင်။ အရသာရှိလာတဲ့မဇလီဖူးတုတ်ရာမှာမြေပဲလော်ထောင်ဘဲမုတ်ဟင်းချိုဘုံငပြရင်နဲ့ကြက်သွန်နီစီကြက်တို့ကိုတင့်တယ်များတအောင်ထဲရပါတယ်ရှင်။ဒုမာတာမဇလီဖူးတုတ်ရဲ့အရသာဟာချိုဖန်ခါစိန်နဲ့အရသာလေးမျိုးနဲ့ပြည့်စုံပါတယ်ရှင်။ ဒီပါပီသူများရှင်တစောင်းမုံလာပညာရဲ့စေပေါင်ခါတဲ့ညညတကောင်ရဲ့အချိန်မှာမဇလီအပူအညွနှုတ်ကိုကူးယူတုတ်စားရင်တနစ်တာကာလာပဲလုံးယောဂအန်တီရဲ့အပေါင်းတို့ကနေကင်းဝေးစေတယ်လို့ရှေးအဆိုရှိပါတယ်ရှင်။ မဇလီဘူးတုတ်ကိုကျမကတော့မြန်မာလူမျိုးပြည်ပြည်သံဆောင်မုံလာရောက်တိုင်းမှာနှစ်သက်သလိုစားဖြစ်ပါတယ်ရှင်။ကျမတို့ဂျီလက်ဒေတာမှာကလေးလူငယ်များကလည်းမဇလီဘူးတုတ်ကို ပျော်ရွှင်စွာနဲ့ဝိုင်းဖွဲ့တုတ်စားကြသလိုပဲအဖိုးအဖွားတို့ကလည်းလက်ဖက်ရည်ရည်နေကြတဲ့ချိုင်းနှစ်သက်စွာစားသုံးကြရင်တစောင်းတိုင်းရဲ့အမတ်တရားများကိုလည်းပြန်လည်တန်းတားကြတာပေါ့ရှင်။